နာဂတ်အလင်းနဲ့မြန်မာဖောင်ဒေးရှင်းက The Voice သတင်းစာနဲ့ Channel ကနေအလူငွေပောင်ဝင်ကြဖို့ကြော်ညာထည့်ပြီးစာဖတ်သူတွေရဲ့အကူအညီတွေနဲ့ Living Color Media ရဲ့ဝန်ထမ်းတွေပါဝင်ခဲ့ကြတဲ့အလူကတော့ပြီးမြောက်ခဲ့ပါပြီ။ကိုယ့်ရကအကျယ်ဝန်းရှိတဲ့တောင်ကုန်းပေါ်မှာစောက်လောက်လှူဒန်းထားတဲ့နှစ်ထပ်ကျောင်းဆောင်ပြီးမြောက်တဲ့အချိန်မှာတော့မြို့နယ်ပညာရေးမှုကိုအနှံလှူဒန်းခဲ့ကြပါတယ်။2015မှာတနိုင်ငံလုံးမူးကြီးပြီးတော့ရေပိဒုက္ခတင်ညာတော့ဒီကလေးဒေတာကတော်တော်လေးဆူဆူဝါးဝါးဖြစ်တယ်အဲ့တော့ကလေးမျိုးပေါ်ရင်ကိုအိမ်နေတော်တော်များများရေမြုပ်ကုန်ပြီပေါ့နော်အဲ့တော့ဒီနန်းဆောင်ပူရွာကြတော့တရွာလုံးရေထဲမျောသွားတယ်အဲ့တော့တရွာလုံးရေထဲမျောသွားတဲ့ရွာကိုအပါဝင်ဒီကလေးဒေတာမှာရေကြီးတဲ့တဲ့တင်လဲကြာရောဒီ living color media အောက်ကရှိတဲ့ the voice daily weekly ဝန်ထမ်းတွေเนาะအလှငွေတွေချက်ချင်းကောက်ခံပြီးတော့လာပြီးတော့ဒီမှာကုညီကယ်ဆယ်ရေးလုပ်ငန်းလုပ်တယ်နောက်တစ်ဆက်တည်းရေကြသွားတဲ့အချိန်မှာပြန်လဲထူထောင်ရေးတွေဝိုင်းလုပ်တယ်လုပ်ပြီးတော့ဒီရွာကိုရောက်တော့ဒီရွာသတင်းကြားတာပေါ့နော်ဒီရွာတရွာလုံးမျောသွားတယ်ဆိုတော့နောက်နေ့ចောင်းဖွင့်ရာဒီရောက်လို့ရှိရင်ကလေးတွေចောင်းနေပါတယ်အကုန်ပါသွားတာပေါ့နော်ပါသွားတော့ចောင်းဖွင့်ရာဒီရောက်လို့ရှိရင်ကလေးတွေចောင်းတက်ဆရာចောင်းမရှိတော့ဘူးအဲ့ဒါအတိတဲ့အတွက်ဒီနန်းဆောင်ပုံမှာဒီလိုနှစ်ထပ်ចောင်းဆောင်အလေတန်းចောင်းဆောင်ဆောက်ပြီးလှူဒန်းဖို့စိတ်ကူးရတာပေါ့အဲ့ဒါနဲ့အလှူငွေကောက်ခံပြီးတော့လူဖြစ်တာပေါ့ပြီးခဲ့တဲ့နှစ်ကကလေးမျိုးရေကြီးခဲ့ချိန်မှာနန်းဆောင်ပူရတရွာလုံးဟာရေဖုံးလွှမ်းခဲ့ရပါတယ်အခုဆိုရင်တာမားပြည့်မကျက်နဲ့သာဆိုရင်ဒီကျောင်းဆောင်ဒီလိုမျိုးဖြစ်တာပို့ဆိုတာအချိန်ယူအောင်မှာပဲဖြစ်ပါလားအခုဆိုရင်တော့ဒါအစင်းစင်းကျောင်းဖွင့်ရာစီနဲ့အချိန်မီကွက်တီကိုကလေးတွေကဂျွန်တရန်နေမှာကျောင်းတက်နိုင်တဲ့နေထားဖြစ်အောင်ကိုဒါလုပ်ပေးနိုင်တယ်လို့ကျွန်တော်တို့ဒေသတို့တော့အင်မတန်ဝမ်းသာကြအောင်တဲ့အချိန်ဖြစ်ပါလားကျောင်းသား300ကျော်တက်ရောက်နိုင်မဲ့ဒီကျောင်းဆောင်ကိုအောင်ထွက်ကျောင်းဆောင်လို့အမည်ပေးထားပြီးသူငယ်တန်းကနေ၈တန်းထိဖွင့်လှစ်တင်ကြားပေးသွားမှာပါကျမတို့ကျောင်းသားအတန်းတန်းမှာ40ဟာအာနာကိုကြည့်ခဲ့တာအဲ့တော့တန်းအောင်တယောက်တင်ခဲ့ရနေရောအခုကျတော့ဆက်စမရဲ့ယာလူတိုးလို့ယာလူတိုးပါသွားတဲ့အတွက်အခုဒီကွာဆရာအင်အားလိုလက်လိုနေသေးရစေအခုတော့ပြည်ရင်မှုတွေဟွာတွေကလည်းဆရာအင်အားဖြစ်ပြီးနေစေအခုလုံးလုံးစမခံသေးတာပဲဆရာအင်အားတွေတော့ဖြစ်ပြီးဖြစ်ကုန်စည်ရင်းနဲ့ယာထားပြီးစေအဲ့ဆိုအေးဆရာတွေရောက်လာခဲ့ရင်တော့ကျမတို့အတန်းတွေကိုနိုင်နိုင်ငင်းငင်းထိုင်းနိုင်ထိုင်းနိုင်မယ်ဖြစ်ပါမယ်ထိုင်းနိုင်မှာပါစေ